ก็ถ้าสมมุติได้กันสิมีบ่ตัวจ้าเนาะแล้วก็มาบลูไปไต่แม่จ้าแล้วคนละก็ตัวละได้จ้าไล่แต่ตะเกียวสอดแท้ไล่แต่สุดแล้วป้าไล่ไปยาวๆลาดิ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 
နေရတယ် secret တွေမှမပါလာဘူး driver လေ view လေးကကောင်းတယ်အဲကိုရီးယားလေနှစ်ယောက်အဲရှောက်နောက်နေနေပြောင်းပြောင်းနေအဲအစင်းလေးကပါလာပါဘောနော်ကိုရီးယားဟဲ့လို့ငါတို့ပေါက်ကြီးကပြောနေတဲ့အစင်းလေးထည့်လိုက်တယ်ဘောနော်အဓိကကိုကျော်နဲ့အဲ့လို chemistry မိမိဖြစ်သွားတဲ့ဟာအဲ့လို dialogue တွေဆိုလဲသူကလည်းပြောချင်တာပြောကိုကလည်းပြန်ပြောချင်တာပြောအဲ့လိုမျိုးပေါ့နော်နှစ်ယောက်ကအဲ့လိုအချိတ်ဆက်မိသွားတာလည်းပါပါတယ်ဟုတ်ဟို dialogue စကားတစ်ခုပေါ်မှာပါသူပြောကိုပြောဆိုတာတခါကျရင် driver လည်းကျွန်တော်တို့ဒါခွင့်ပေးလာပေါ့နော်ခွင့်ပေးရပါဘူးသူ့ကိုခွင့်တောင်းရတာပေါ့တခါကျရင်ကျွန်တော်တို့နှစ်ယောက်စိတ်ထဲမှာရှိရဲစိတ်ပျော်နေတဲ့ခါကျလို့ရှိရင်ဘက်ခနဲ့ပြောလိုက်တာသူကလည်းဘက်ခနဲ့ပြန်တော့အဲ့တော့ကိုညံထဲမှာရှိရပြောတာပေါ့နော်အဲ့လိုမျိုးလေးပြီးတော့ကျွန်တော်တို့ assistant driver နဲ့လည်းတိုင်မင်းရပေါ့နော်သူကလည်းဟုတ်ပြီဒါလေးကောင်းတယ်ဆိုရင်ခွင့်ပြုရဆိုလို့ရှိရင်ကျွန်တော်အဲ့ဒါလေးလောက်လိုက်တဲ့ခါမှာသူနဲ့ကျွန်တော်နဲ့ chemistry မိသွားပေါ့တခါကျလို့ရှိရင်တိုက်ထားတာတိတ်မရှိလာဘူးပေါ့နော်အဲ့ကိုမတိုက်တာတိုက်ကိုမတိုက်တာခါချင်းဘယ်လိုလဲဆိုတော့ညကားညီအောင်လေညီမလေးတစ်ခေါက်လောက်ဆိုပြီးပြောလိုက်ရတယ်တစ်ခေါက်လောက်ဆိုသူနဲ့ကျွန်တော်နဲ့ဘတ်ဘတ်ဆိုပြီးရိုက်လိုက်တဲ့အချိန်မှာ driver လည်းကြိုက်တယ်ကြိုက်တယ်ဆိုတော့ကျွန်တော်တို့ညောက်ကအားကြီးတိုက်ထားလို့ရှိရင်သူပြောပြီးကျွန်တော်စောင့်နေရမယ်ပုံစံမျိုးဖြစ်မှာအဲ့မှာအဲ့လိုမဖြစ်တော့ဘဲနဲ့ခါချင်းသူရင်ထဲမှာရှိလာတဲ့စကားကိုကျွန်တော်ရင်ထဲမှာရှိရင်တော့ပြန်ပြောလိုက်တာပေါ့နော်အဲ့ဒီအချိန်ကျဒါလည်းကျွန်တော်တို့အရှိရဒါ assistant driver တော့ခွင့်ပြုလို့ကျွန်တော်တို့ဒါလောက်ရရပါတော့ပြီးတော့ secret မှာပြရတဲ့အတိုင်းကိုပဲကျွန်တော်တို့အရင်လွဲလို့ပဲမရဘူး secret မှာပါတဲ့ဟာကိုပါကျွန်တော်တို့ကနည်းနည်းလေးကိုညာရှိတယ်လို့ပြောပေါ့နော် secret ကောင်းပြီးသားအောင်ပေါ့နော်ကိုရီးယားနည်းနည်းလေးညာရှိတော့နည်းနည်းကွန့်လိုက်တဲ့သဘောပေါ့အဲ့လိုမျိုးဟုတ်အဲ့ captain ပြီးသွားတာဒီရတာပေါ့ဘုံကြက်ပေပေါ့မှာပြပြတယ်ဟုတ်တယ်ဟုတ်တယ်လို့ရည်နဲ့ဟုတ်တယ်ပြီးသွားတော့အဓိကတော့အဲ့လိုညှိဘူးလို့ရရင်အဆင်ပြေတယ်အဓိကညီမတို့ကတိုက်ဖြင်းလေတူတယ်အကူကျော်ရေးဘာဆိုတာနဲ့ तू ကလည်းမျိုးလုံးထဲမှာတန်းမြင်နေကိုကလည်း तू ကတခုလို့ညီမလေးအကူဒီနားဒီလိုလေးလို့ညင်โอเคရတယ်အကူအဲ့လိုမျိုးပေါ့နော်တခါလေးကျရင်အဲ့လိုပြောလို့မပေါက်တဲ့သူနဲ့ဆိုတော့ညီမတို့အဲ့လိုမျိုးဖြစ်မှာမဟုတ်ဘူး तू ကလည်းတကယ်ပြောလိုက်တာနဲ့ तू ကိုဘာလို့ညင်လဲဆိုတာ तू ချက်ချင်း तू သိတယ်အဲ့တော့ညီမတို့ညောင်တော်တော်လေးကိုအဆင်ပြေပါတယ်ရိုက်ခဲ့ရမှာပေါ့နော်ဟိုရန်ဖြစ်တဲ့စင်းနေဆိုလဲအဲ့လိုပဲအပြင်မှာတကယ်ရန်ဖြစ်နေနိုင်မယ်ပြင်မှာအဲ့လိုပဲစလိုက်နောက်လိုက်နေဆိုတော့ဒါပို့ပြီးတော့အဆင်ပြေရပါတော့နော်ဟုတ်ကဲ့ပြူပြူအောင်မေမီချောင်းရဲ့လုံးဝကို changes တွေဖြစ်သွားတယ်ဒီပေါ့မေမီချောင်းကစိန်ခေါ်မှုမတို့ဘလို့မတူတဲ့စိန်ခေါ်မှုတွေမပြူပြူကားတာမှာထပ်တွေ့ရတယ်အဲမေမီချောင်းကကြတော့ညီမတို့ကဒါစိန်ခေါ်မှုကတော့တခုပေါ့နော်ပို့ပြီးတော့လေအဲကို့အတွက်ဟိုလောက်ရတာလေအရင်အပန်းကြီးရယ်စိတ်ရောလူရောပေါ့နော်ပြင်ပန်းကြီးဒီ character လေးကကြတော့ဟိုကိုနဲ့လည်းတိတ်ပြီးတော့အရင်ဘယ်လိုပြောမလဲတိတ်กว่าဟာမှုမရှိဘူးငါအပြင်ပုံစံလေးအတိုင်းပဲအပြင်မှာလည်းအဲ့လိုမျိုးပဲဟိုစွာတာတို့အဲလူထားပါတော့တခုဆိုရင်ဆက်ဆက်တိမခံပြန်ပြောတဲ့အကျင့်လေးရာစာအပြင်မှာတူတူပဲလေအဲ့လိုမျိုးဆိုတော့အရင်တော့ဟိုလို့ဟို change ယူစရာတော့မရှိဘူးပေါ့နော်အဒီတိုင်းပဲအလိုက်တင်နေပဲအခုပါတဲ့ editor တွေကလည်းခုဒါအများဆုံးတော့ကိုကျော်ပေါ့ကိုကျော်ဆိုလဲဒါဟိုနှစ်ယောက်ကအမြင်တိုင်းမမြင်နဲ့ပဲသွားတာညီမဟိုရိုက်တဲ့စင်တိုင်းပေါ့နော်ကိုကျော်ရေးညီမတို့ဒါလေးလိုချင်တယ်ကိုကျော်ကလည်းအတနာရေးအကိုကတော့ဗာလေးလိုချင်တယ်အဲ့လိုပဲညီမတို့ညောင်းညှိပြီးတော့ဒါရိုက်ခဲ့တာဆိုတော့ဟိုဘာပြောဟိုညီမအတွက်လဲဟိုသူကတော်တော်လေးတော့အထောက်အကူပေးခဲ့တယ်ပေါ့နော်နောက်ပြီးတော့ဒါညီမတို့တင်ပြီးရဲ့ driver တွေအဲနောက်ပြီးတော့ဇက်ညွန်းနေဒါတွေကဟိုအဓိကတော့မေပြိုဖြူဆိုတဲ့ character တခုကိုဒါတို့လည်းအသက်သွင်းမိလိုက်တာပေါ့နော်ညီမတို့တည်းအသက်သွင်းလို့ကလည်းမိဟာဟိုအဲ့လိုပေါ့ဟိုအကုန်လုံးဖက်ဖက်ကနေဝိုင်းပြီးတော့ပေါင်းပြီးတော့အသက်သွင်းမိလိုက်တဲ့အခါမှာဟိုကိုကလည်းစူးစားရတာပေါ့နော်ကိုလည်းဒီစကားတော့ကိုလည်းပြန်မှန်းတယ်ဒါပေမဲ့ကိုကျော်တော့ပြန်မှန်းလိမ့်မယ်ဘာလို့ဆို तू ကသူ့ကိုလေရိုက်ခွင်းမှကြည့်နေတယ်တော်တော်လေးကိုစိတ်ပေါ့နော်ကိုလည်းစိတ်ချင်းချင်းသူ့ကိုကြည့်လိုက်လေတဆင်းတော့ရောင်လူတို့သူလောက်ပြန်ပြီပြီးရင်ပြန်လာမူတာဦးစပင်းနေချိန်နဲ့တောင်ပြီးရင်ခေါင်းလေးကိုလျှော့ပြီးရင်သူရောင်လူတို့အဲ့လိုမျိုးသူ့ကိုကြည့်ပြောလေအော်လို့ငါတို့ကမှတော်သေးတယ်လို့ဒီတစုံလေးနဲ့ပေါ့နော်မေပြူပြူဆိုတဲ့ character တခုပဲတာသူ့မှာ character ကိုဟိုနှစ်ခုတာပြောတာတခါကျသူသူခုနပြောလေးခုလောက်ကိုသူတာဝန်ယူနေရတာပေါ့နော်အဲ့ဘာပြောကိုကျော်တက်လဲဒါ congratulation ပါဟုတ်အဲကျွန်တော်ကဇလန်တွဲတစ်ခုပြီးတိုင်းပေါ့နော်ဒါအမှတ်တရအနေနဲ့ဆိုရင်အမုံမဒီပြီးဆဆချင်းပြီးသွားဆိုရင်ကျွန်တော်ဝမ်းနေပြီးငုံမိရပါတော့ဝမ်းနေဆိုတာဟိုဒီလိုပေါ့ကိုလှုပ်လိုက်တဲ့အလုပ်တစ်ခုကိုစူးစမ်းခဲ့တဲ့အရာတစ်ခုပြီးမြောက်သွားပြီးဆိုတော့ဟိုခံစားချက်ဖြစ်လာတဲ့အခါမှာကိုကိုလည်းကိုယ့်ရဲ့ပြစ်ဒတ်တွေအားပေးကြရဆိုတဲ့အချိန်မှာအော်ပီတီပေါ့နော်ပီတီမြတ်ကြီးပေါ့အဲ့လိုကြားမိပါတယ်ဒီအခုချိတ်ဖွဲ့လေးညင်လဲပြီးမှတော့ကိုကကိုစိုးရိမ်နေပေါ့နော်ကျွန်တော်တို့ပြစ်ဒတ်တွေအကုန်လုံးကလည်းမပြီးစေချင်ဘူးမပြီးစေချင်သေးဘူးလို့ပြောကြရပါတော့အဲကျွန်တော်ကိုယ်တိုင်လည်းပြီးတော့မယ်ဆိုတော့
โอ้ตะคู่ပြောလာလို့ရှင်ကိုအရှိမကျွန်တော်လာပေါင်းများစွာစူးစမ်းခဲ့တယ်ကျွန်တော်တို့တွေမကောက်ဘူးအာကင်မရာနောက်ခွေအဖွဲသားကြီးအကုန်လုံးစူးစမ်းခဲ့တဲ့အမှတ်တရလေးကျွန်တော်တို့အရာထင်သွားပြီပြိသက်တွေတော့ကျွန်တော်တို့ဟိုလုချပြခဲ့တဲ့အရာလေးတွေပြိသက်လည်းအတိမတ်ပြူသွားပြီဆိုတာခံစားချက်လေးကတကယ်ပြောမပြတတ်အောင် PT ဖြစ်မိပါတယ်အဲ့တော့လည်းဝမ်းသာဝမ်းနေပေါ့အဲ့တော့ဖြစ်မိပါတယ်ဟုတ်ကဲ့ပါညီမလေးရောအခုဒါညီမတို့ပြီးတော့မယ်ဆိုတော့ပြီးရမယ်ဆိုတော့ပိုင်းတော့လူပါသေးရယ်เนาะညီမတို့7ပိုင်းကြော်ကြော်တော့လူသေးရယ်ဒါပြောနှစ်ပတ်လောက်တော့ညီမတို့အချိန်ရသေးရပါဘောเนาะပြီးခန့်ကြီးဆိုတော့ညီမတို့ကတော့ဘယ်လိုလုပ်ပြီးစီချင်ပါတယ်ပြိတ္တကိုအချိန်ကြာကြီးတွေးချင်တယ်အချိန်ကြာကြီးနှုတ်ဆက်ချင်တယ်ဒါပေမဲ့လည်းဒါပြီးခန့်ကြီးဆိုတော့ဟိုစိတ်ထဲမှာတော့မကောင်းဘောเนาะဒါပေမဲ့အခုချိန်ကြီးဒါပြိတ္တကအချစ်ပွက်လေးညင်းကိုကြိုက်တယ်အားပေးတယ်အမြဲတမ်းကြည့်ကြရယ်ဆိုတော့တော့ကြတော့ညီမကဘာပြောဒါဟိုဝမ်းသာပါတယ်အခုလိုမျိုးဒါပြီးရမယ်ဆိုတော့ဆိုင်ထဲတော့အကုန်လုံးတော့မကောင်းဘူးပေါ့နော်ဟုတ်ကဲ့ပါတစ်စင်းရောအစရောဟိုပြိတ္တနဲ့အမြဲတမ်းထိတွေ့ချင်နေတာပေါ့နော်အပြိတ္တရဲ့ဝေဖန်တဲ့အတန်အောင်လည်းနေ့တိုင်းကြားချင်တယ်အခုဆိုလို့ရှိရင်စနေတင်းလေးမြောက်ခင်တောက်ကြနေဆိုလို့ရှိရင်ခွဲရတော့မယ်ပေါ့အဲ့လိုမျိုးပြောလို့ရှိရင်လည်းစိတ်မကောင်းဖြစ်တဲ့နောက်ပြလို့ရှိရင်ဒီ Monday to Friday ကြာလို့ရှိရင်လည်းခင်ဒီခန်းလေးမှာဒီလိုလေးနည်းနည်းလိုရယ်နော်ဒီခန်းလေးမှာတော့ makeup ကဘယ်လိုဖြစ်တယ်နော်ဒီခန်းလေးမှာတော့ကောင်းတယ်နော်အဲ့လိုမျိုးပြောကြရင်လည်းပျော်တယ်အခါကြာလို့ရှိရင်ကွာအလုံးရှုံနေတော့မကြည့်ဖြစ်လိုက်ဘူးအားကြာလို့ရှိရင်တို့ပြန်မေးရတယ်ဒီနေ့ဘာဖြစ်သွားပြီတော့ဆိုတော့ဒီနေ့ကတော့ဘာဖြစ်သွားပြီလေမမမိုးကတော့စိတ်ဆိုးပြီးတော့မမမိုးကတော့ဘာဖြစ်တော့မှာတဲ့လို့ပြောရှင်ပျော်ကောင်းတဲ့ပရိသတ်နဲ့အမြဲတမ်း keep in touch ဖြစ်နေရောလေ one and one တာပြည်တိလည်းဖြစ်ပါတယ်ဟုတ်ဟုတ်ကဲ့ပါ